ကချင်အကိ የ မှာတိုက်ပွဲတွေပြင်းထန်နေပြီးကချင်မာတို့အေးပါတဲ့စစ်ကောင်စီရဲ့သခန်းကုန်းတွေကိုတော်တော်ရဲ့တပ်တွေကပိမ့်ပိုက်နိုင်ခဲ့ပါဗါးကချင်ပြည်မာတို့ပမောအထက်ကဂုံးလော့မြွတ်တစ်တကျွန်းနဲ့ပမောနဲ့တရုတ်နယ်စပ်လွေကျဲကားလန်တချောက်ကစစ်ကောင်စီသခန်းအများပြားကိုကချင်တို့လက်ရည်တမတော်ကရင်နဲ့ပူပောင်းတဖွက်တွေကတိမ့်ပိုက်လိုက်နိုင်ပါတယ် အဲ့ဒီတဲမှာကချင်းတော်လည်းအဖွက်တည်းအတွက်အောင်ပွဲကြီးကြီးမားမားလို့ပြောနိုင်တဲ့စိန်လုံးဖြူဟာကုန်းကူတိုင်ပိုက်လိုက်နိုင်ပြီးဘမော်လွဲ့ကျဲတခြားကစခန်းအလုံးကိုတိုင်ပိုက်လိုက်နိုင်ပါတဲ့ကချင်းတက်ကတရုတ်နိုင်ငံကတိုက်ပွဲမဖြစ်ဖို့ဖိအားပေးနေတဲ့လွဲ့ကျဲမျိုးကိုလည်းတနတ်မဖောက်ပဲ ထိန်ချုပ်လိုက်နိုင်တယ်လို့ဒေတာခံတွေကပြောပါတယ်။ဌာနဆိုင်ရာရုံးနယ်အာလုံးနဲ့မျိုးကို KNY ပူပေါင်းတပ်တွေကထိန်ချုပ်ထားလိုက်ပြီးစစ်ကောက်စီတပ်ဖွဲ့ရာခဏန်းကတော့လွှဲကျဲကစစ်စခန်းတစ်ခုထဲမှာရှိနေပါသေးတယ်။ကင်းပင်နယ်ဖက်မှာတော့ကော့ဂရိတ်ရဲ့မြဝတီမျိုးနယ်တွေနဲ့တင်ငန်းညီနောင်မျိုးတို့မှတိုက်ပွဲတွေပြင်းထန်နေခဲ့ပြီးစစ်ကောက်စီကစခန်းတွေနဲ့မျိုးတွေမကြဖို့လေကြောင်းအားနဲ့အပြင်းထန်ခုခံနေရပါတယ်။